ခုနားဆင်ကြရမှာကတော့ချစ်ကဘာငယ်လေးတဲကချစ်သူများကန္တာဖြစ်ပါတယ်။ကြီးမေကတင်ဆက်သွားပါလိမ့်မယ်။တူတူမလေးတို့ရေအနာဂတ်အချိန်အခါမှာခေါင်းဆောင်လုပ်မဲ့သူများဟာယနေ့မင်းတို့ပညာသင်ယူနေကြတဲ့မျိုးဆက်သစ်လူငယ်တွေရဲ့လက်ထဲမှာပဲရှိတယ်။ဒါကြောင့်ဘက်ဆုံဖွံ့ဖြိုးပညာသင်ယူလေ့ကျင့်ဖို့တိတ်အရေးကြီးတယ်။လူရှိအမှားမျက်နှာရပြီးတင့်တယ်ဖို့ရန်စောင်းရံနဲ့ရှောင်းရံတွေကိုသတိထားရမယ်။မင်းတို့လိုလူငယ်လေးတွေဟာဘလောက်တန်ဖိုးရှိလဲဆိုတာကိုဒီနေ့သုံးသပ်ကြည့်ကြရအောင်။ပညာရှင်တူကမင်းတို့လိုမျိုးဆက်သစ်လူငယ်တွေကိုအင်္ဂလိပ်စာလုံး Spring ဆိုတဲ့စကားနဲ့တင်စားထားပြီးအဓိပ္ပာယ်၅မျိုးနဲ့ဖွင့်ပြထားတာကိုဖော်ပြမယ်နော် Spring ဆိုတာအနောက်နိုင်ငံတွေမှာနှွေဥပေါက်ကာလအသားရဆုံးလရာသည်ဖြစ်တယ်လို့လူငယ်ဆိုတဲ့အရွယ်ဟာလဲအသက်အရွယ်အပိုင်းခြားထဲမှာနုနယ်ပြီးအလွန်လှပတင့်တယ်တဲ့အရွယ်ဖြစ်တယ်အသားရေလှပခြင်းကိုယ်ဟာအမှုရာတွက်လက်ချက်ချခြင်းခွန်အားပြည့်ဝခြင်းနဲ့ပြည့်စုံတဲ့အပြင်ဘလို့ပဲဝတ်စားထားတာမိမိရဲ့ပင်ကိုယ်အလားဟာကြည့်သူတိုင်းရှုမငီးနိုင်တဲ့အရွယ်ဖြစ်ပြီးတာယာတဲ့ရာသီကိုစိတ်ကူးရင်တတ်တဲ့အရွယ်ဖြစ်တယ်။ဒုတိယ Spring ကတော့အဲ့ဒီနှွေဦးကာလမှာရွက်နုလေးတွေဖူးဝေနေတဲ့အချိန်ဖြစ်တယ်။အဖူးတွေပြွထွင်းနေချိန်မှမျက်စိပဒါဒအလွန်အရသာခံစားလို့ကောင်းတဲ့အချိန်ဖြစ်တယ်။တချို့ကမျက်စိနဲ့ကြည့်ုံမကပဲလက်နဲ့ကင်တွေကြည့်ခြင်းနဲ့စမ်းကြည့်ခြင်းနဲ့ချိုးကြည့်ခြင်းနဲ့ရန်သူဖြစ်တဲ့ဗဒုံးကောင်တွေတွေ့ကပ်ပြီးနားချင်းကိုလည်းခံရတတ်တယ်။အခက်မသိရင်ကြိုက်ချိုးခြင်းပါခံရတယ်။အဲ့ဒီလိုနုနယ်တာမှုအကာအကွယ်ပေးဖို့ကူဆိုင်ပြီးစောင့်ရှောက်ကြည့်ဖို့လိုတဲ့အရွယ်ဖြစ်တယ်။ဒါကြောင့်လဲလူကြီးမိဘတွေဆရာသမားတွေဟာစိုးရိမ်စိမ့်နဲ့လူငယ်တွေကိုဂယုတဆိုင်ဆုံးမသွန်သင်လမ်းညွန်ကစီကန်းဆိုတဲ့အရာနဲ့အကာအကွယ်ပေးတတ်ကြတယ်။တက်ကျက် Spring ရဲ့အဓိပ္ပာယ်ကတော့စမ်းရည်ကြည်လေးဖြစ်တယ်။စမ်းရည်ကြည်များစိတ်ထွက်နေရမှာအလုံးအေးမြကြည်လင်တယ်။စမ်းရည်ကိုတောက်ဖူးသူတိုင်းရေငတ်ခြင်းဒုက္ခကိုချက်ချင်းလွတ်မြောက်နိုင်တယ်။ရေငတ်ပြည့်စည်တယ်။ဒါပေမဲ့တခုတတိပြုရမှာကတော့စမ်းရည်တွေရေတွေဥမှညင်ညူးတဲ့အရာတွေအမိုက်တရိုက်တွေမပိတ်ဆို့မိစေဖို့လိုတယ်ရေတွေဥနေရာမှာညင်ညမ်းမှုဖြစ်ခဲ့ရင်ရှိခဲ့ရင်စမ်းရည်ရှိရာတခြားလုံးညင်ညမ်းမှုဖြစ်မှာမို့ရေဟာလည်းတန့်ရှင်းမှာမဟုတ်တော့ဘူးဒါကြောင့်ကြည်လင်အေးမြတဲ့စမ်းကြောင်းလေးဖြစ်ဖို့ခန္ဓာရောစိတ်ပါတန့်ရှင်းဖို့လိုတယ်ဒုဋ္ဌ Spring ကတော့မင်းတို့ရဲ့အကျွမ်းတဝင်ရှိနေတာပါတွန်းအားပေးလိုက်ရင်ပြန်ပြီးတွန်းကန်တတ်တဲ့စပရင်လေးဖြစ်တယ်လူငယ်တို့ရဲ့ထူးခြားမှုကတော့ဖိအားပေးရင်ပြန်ပြီးတွန်းကန်တတ်တယ်ဒါကြောင့်လူကြီးတွေကလူငယ်ကိုစိုးတယ်လို့ပြောလို့ရှိတယ်တကယ်တော့လူငယ်ဆိုတာကောင်းတာလုပ်ပေးရင်ကောင်းတာနဲ့တွန်းပြန်တတ်တာပါပစ္စမ Spring ကတော့ Spring Tight လို့အဓိပ္ပာယ်ရတယ်လူငယ်ဟာဒီရေလိုပဲအတက်အကျအပြောင်းလဲရှိတတ်တဲ့အပြင်စံကျင်ရဘက်ကလည်းလှုပ်ရှားသွားလာတတ်တယ်။အခုတမျိုးခဏနေတမျိုးစိတ်ပြောင်းနေပြီးမိမိစိတ်ထင်ရကိုဇွတ်လုတတ်တယ်။ဒီရဟာတက်လာပြီးမကြခင်ပြန်ကြလာလို့ပဲလူငယ်တွေရဲ့စိတ်ရိုင်းတွေဟာလည်းမကြခင်မှာပဲလွင့်ပယ်သွားပြီးပြန်ကောင်းလာတတ်တာမို့လူကြီးမိဘတွေဟာစိတ်ရှည်ပင်ပန်းခံပြီးသူတို့ကိုအချိန်ပေးရတယ်ဆိုတာသတိပြုရမှာဖြစ်တယ်။တူတူမလေးတို့ရေကြည့်မေခုလိုလူငယ်ဆိုတာဘာလဲဆိုတာကိုအတိတ်ပဲဖွင့်ပြလိုက်တော့မင်းတို့လေးတွေရဲ့ကိုယ့်အခြေအနေကိုယ့်တန်ဖိုးကိုသိရှိပြီးပေါ့နော်ဟုတ်တယ်မင်းတို့ဟာနှွေဦးမှာထွက်တဲ့အဖူးအညွန့်လေးတွေမို့လူကြီးတွေကခြံစည်းရိုးကာတယ်လို့ကာထားပြီးအန်ဒီယေကိုကာကွယ်ပေးတာဖြစ်တယ်မင်းတို့ကလည်းအဲ့ဒီလိုအကာအကွယ်ပေးတဲ့လူကြီးတွေပြောဆိုတာကိုခံယူသင့်တယ်လူကြီးတွေရဲ့တားမြစ်ချက်တွေကိုစိတ်မဆိုးပါနဲ့စမ်းရည်ရဲ့ရေထွက်ဥမှာညံ့ညမ်းတဲ့အရာများမပါဘဲတန့်ရှင်းတဲ့ရေတောက်လျှောက်စီးဆင်းတယ်လို့အသက်တာတဘဝလုံးရှောက်ရမယ်ခီလန်းဟာလည်းမင်းတို့စစည်းတဲ့နေရာမှာမူတည်တယ်လူငယ်ဘဝဟာ
ဘဝရဲ့အခြေခံဖြစ်တာမို့တန်ဖိုးရှိရဲ့လူငယ်အဖြစ်ပြုမှုကြင်ကြံနေထိုင်ရင်မိမိဘဝတက်တာ၆လုံးမှလည်းတန်ဖိုးရှိတဲ့လူဘဝကိုပိုင်ဆိုင်သူများဖြစ်လာမှာဖြစ်တယ်။ညံနုစင်ဆွဲဝင်တဲ့အယူကာလကြာရှည်ဆွဲတဲ့အယူအဆအမှုအကျင့်တို့ဟာခိုင်မြဲတာမို့မှန်ကန်တဲ့အကျင့်စရိုက်ဆွဲမြဲရန်တိတ်အရေးကြီးတယ်။တစ်ချိန်တစ်ခါဆွဲဝင်သွားရင်တသက်လုံးအတွက်ပုံစံဖြစ်သွားတတ်တယ်။လူငယ်လူရွယ်များဟာလူလောကကိုရင်ဆိုင်ရန်အလားအလာအပြည့်အဝရှိတယ်။ရှေ့မှာအသက်ရှင်နေထိုင်ပြီးနှစ်ကာလများစွာနေထိုင်ရကြံ့နေသေးတယ်။ဒါကြောင့်ဘဝအတွက်ပြင်ဆင်ရတဲ့ကာလအပိုင်းခြားမှာရှိနေသူများဖြစ်တယ်။အနာဂတ်ကိုရင်ဆိုင်ဖို့ယုံကြည်ချက်နဲ့အာမန်တတ္တိအပြည့်အဝရှိနေရမယ်။ဖြစ်နိုင်မယ်ရနိုင်မယ်ဆိုရက်ပြင်းထန်တဲ့ယုံကြည်ချက်ရှိနေရင်ရှိရင်အားထက်ပိုမိုတက်ဆွမ်းဆောင်နိုင်မှာဖြစ်တယ်ခရိယန်တွေရဲ့နှုတ်ကပတ်တော်တမန်ကျမ်းစာထဲမှာလူငယ်တွေကိုခုလိုဆုံးမသွန်သင်ထားတယ်တင်ဤအွေနုပြိုဒီကိုအဘယ်သူမျှမထီမဲ့မြင်မပြုစင်နဲ့တဲ့ဘေးပတ်ဝန်းကျင်ကဘသူမှအထင်မသေးရန်မထီမဲ့မြင်ပြုရန်တတိကြီးစွာမိမိကိုယ်ကိုစောင့်ထိန်ဖို့လိုပါတယ်။စကားပြောမှုဝတ်စားစင်ရင်လှုပ်ရှားဆောင်ရွက်မှုစိတ်နေသဘောထားအလေးအထအကျင့်ဇာရိတ်တွေဟာသူတစ်ပါးရှိမှတင့်တယ်စေဖို့လိုတယ်။ဒါမှမိမိအသက်ငယ်ပေမဲ့သူများလေးစားမှဖြစ်တယ်။နောက်တစ်ချက်ကတော့တင်တို့စားတော်၎င်းတောက်တော်၎င်းမြည်သည့်အမှုကိုပြုတော်၎င်းဖျားသခင်ဘုန်းတော်ကိုထောက်၍ခတ်သိမ်းသောကိစ္စကိုပြုကြလောတဲ့ဟုတ်ပါတယ်အမတန်းမှာဖိုးတန်တဲ့လူငယ်အတွက်ဖဖျားရှင်ကိုကျေးဇူးတင်ပြီးမိမိပြုမှုချက်အားလုံးဟာဖျားရဲ့ဘုန်းတော်ကိုထင်ရှားစေရမယ်အလုပ်များသာဖြစ်စေပါမိမိရဲ့ပြုမှုချက်ထုတ်ရှားမှုအားလုံးကိုတည်တည်ထားရမှာဖြစ်တယ်တမကျန်းစာထဲမှာတိမောသေဆိုတဲ့လူငယ်လေးတယောက်ဟာအဖွားနဲ့အမိရဲ့ဆူဆုံးမမှုစီကံပေးမှုတွေကိုလိုက်နာပြီးကြီးပြင်းလာတယ်။သူ့ဆရာဖြစ်တဲ့တမန်တော်ကြီးရှင်ပေါ်လူရဲ့တွင်တင်လမ်းပြမှုကိုခံယူပြီးကြီးပြင်းလာတယ်။မိမိရဲ့အသက်ငယ်ပေမဲ့သူတစ်ပါးအထင်မသေးအောင်နေထိုင်ပြုမှုဆက်ဆံခဲ့လို့ဖျားသခင်ရဲ့လူလို့သူ့ဆရာကချီးမြှောက်ခဲ့တယ်။အသက်ရွယ်ငယ်ပေမဲ့အသင်းတော်မှာမိမိတဲ့ကြီးတဲ့လူကြီးတွေကြားမှာအသင်းတော်ခေါင်းဆောင်ကြီးတူဖြစ်လာခဲ့တယ်။တူတူမလေးတို့လည်းလူငယ်လေးတွေဖြစ်ပေမဲ့လူတိုင်းယူသည်လေးစားတိုက်တဲ့သူလေးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းဒီမှာပဲကြီးမေအစီအစဉ်ကိုရပ်နားလိုက်ပါတော့မယ်ဆို။မြို့တစ္ဆာလေးကြောင့်ကြီးလေအကောက်ခွင်းပြလွင်လို့နေYes, she queen cool o Luan chung ga to me She tan de mo yi dui le Yi pi bo pian yua tu le Look on what cool o Say lan ga ya su pi Gang do du, gang do duThank you.
ဆိုင်ကြရင်လမ်း